ပွဲကိုခံယူသွားတာတက်တော့လူပြိုကြီးလောက်လာအခုတော့ဒင်းအိုသွားပြီဟုတ်တယ်ဟုတ်တယ်အခုကလည်းဝမ်းသာအားပဲယူပေါ့နော်ယူရလူရှိတော့လေခဏအခုတော့မကြမကြရင်မယူအခုဒါဘာလုပ်ထားရမသိဘူးသဘင်နေရှိနေမှန်တကယ်တိတ်မရှိတော့သူမိမမယူရင်လည်းတဲတော့ကအန်နေရရှိရယ်ကိုယ့်ယောက်ျားကိုစနိုက်သွားမှာစလို့ယောက်ျားယူသွားမှာစလို့ခုလိုမျိုးယူပေးတာကိုပို့ပို့ဂျေဆုတင်တယ်သူတို့ကယူပေးအောင်မှာကိုယ်လာပြီးအောင်မှာစနိုက်ကြော်ရင်လာဟိုနန်းဒီနန်းlegislation อ่ะลงไปบาเลยสิตุหมองนี้ด้วยวันแลยังวันตาแล้วตัดจี้ไปเฮ้ยมาจาดีแต่เนี่ยนอกจอกอ่ะไม่ย่าတော့ไม่มาไม่ย่าไหนแล้วพี่ก็อยู่เบลูนี่มาเลยถ้ายังตะแกเจื้อตื่นอยู่ไปลูกอยู่ไปลูกอ๋อถ้า तू อ่ะแกเตียนอ่ะยောက်ตัวป่ะเนาะที่เมียนมาเนี่ยมาชื่อไอ้ตะชาတော့เมนกลีริโหแกเตียนเนี่ยอนิเนี่ย तू เนน่ะแกไม่อยู่ไล่ตาแล้วเหมือนว่าวันตาบาเนี่ยเอาสะลงด้วยป่ะเนาะเดี๋ยวก็แล้วဘောမေဘောနေပါသေးလို့ဟော congratulation ပါလို့စီမောင်ပြောချင်ပါတယ်။နောက်တိတော့မစိတ်ပူပါဘူး။လောက်တိအမွေတော့တိလား။ဒီ interview ကိုကြည့်ပြီးဟိုမှာတောကရင်းများနေတော့သူများမင်္ဂလာဦးမှာ။တကယ်တော့သူတို့စကြိုက်ကလေးကဟိုစဒိတ်ကလေးကတိရပါဘောနော်။တဲကစတိရ။ကိုပါအောင်ပြောသေးတဲ့အရင်ပြောတာသူနဲ့ကိုကိုစီစနဲ့တဲနဲ့ကြတော့ဘယ်လိုလဲဆိုတော့ညီမလို့ဖြစ်နေ။သူမိမမယူရင်လည်းတဲတော့ကအန်နေရရှိရဲ့။ကိုယ်ကြောင်စနိုက်သွားမှာစလို့ယောက်ျားယူသွားမှာစလို့ခုလိုမျိုးယူပေးတာကိုပို့ပို့ဂျေဆုတင်တယ်။အာလှုပ်ပြီးတော့လက်ထက်ဝင်တောင်းတဲ့အချိန်မှာတော့မှတမုံလေးတမုံကအရာရထတဲ့ထိလာမှာဖြစ်ခဲ့ရဆိုတော့ဟိုအဲ့ဒီ surprise ကသက်ပြောရတဲ့ဒီလိုမျိုးပေါ့နော်လက်ထက်လက်ဆုပ်ပေးမယ်ဒါပေမဲ့ဟိုပို့ပို့ကကျတော့သူကဒီတိုင်းရင်သူလေးပဲဖြစ်တယ်နည်းနည်းလေးယိုးတယ်ညီမလေးကယိုးတဲ့အခါကျတော့ surprise လုပ်လိုက်တဲ့အခါကျရင်မသိ no ဆိုပြီးဖြစ်လိုက်ဘယ်လိုလုပ်မလဲဆိုတော့အေးအဲ့လိုတော့မဖြစ်တော့ဘူးလို့ထင်တာပဲဆိုတော့မသိခေါ်ခဲ့ပေးတော့ရဘယ်လိုလုပ်မလဲလို့ဆိုโอเคအဲ့ဆိုဒါညီမလေးကမှတစ်ခုခုသွားချင်လို့ညီမလေးမနဲ့ဖော်လိုက်ခဲ့ပြီးပါဆိုတော့ခေါ်ထုတ်လာတာသူခေါ်ထုတ်လာပြီသူဒူးကြီးထောက်ချလိုက်ပြီအားရပါရဲ့ကိုလည်းကြီးကပြီကိုလည်းမပြောအောင်မသိဘူးအဲ့ဒီချိန်မှာတော့တိမလားကိုကရောကြီးစိတ်လုံချတာသူဆွဲလို့ဆွဲထားမှလည်းကိုမသိဘူးဓာတ်ပုံကြီးထွက်လာတော့ပါပဲအဲ့လိုနောက်ပြီးတော့တင်လိုက်တော့ post ကိုအဲ့အရန်သဘောကြီးကြပြီရီကြအခုပြောပေးပါအောင်အကျန်ရှိတာပါအခုသိရဲ့အဲ့နေ့ကအာ64မှာပေါ့194မှာသွားအခုအချိုးပြောတိုက်တာအခုနင်းမူးနေရောအဲ့ကိစ္စကိုမသိတာအမှန်ဘေးမှာရှိရဲ့ပြီးတော့ဓာတ်ပုံကြားတော့လည်းသူအစော်ကြီးသိရဲ့ဒါပေမဲ့မပြောရဲဘူးတော့အခုဝုန်းမှာကြောက်လို့အမအမတင်လိုက်တဲ့အခါကျမှသူအမမက်ဆေ့ချ်ပို့လာအခုတည့်ရဲတဲ့ကိုကြီးကျွန်တော်ဆဲတော့မယ်ဆိုတော့အဲ့တပုံတွေ့လိုက်တဲ့အရင်ကိုကြီးမျက်နှာပဲပြင်းပြင်းတာဘလောက်တော့မကြောက်လဲသူဆိုရင်ဒီလိုပါပဲညီစော့တယ်မှာဆူဆူဆဲဆဲလေးအခုလိုမျိုးလက်ထပ်ပို့အတွက်တော့မှာတော့ဘလောက်တော့မှငါချခဲ့ရလဲနှစ်ယောက်ကน้ำชาอูตัวยังไม่มาลูจินนี่พี่ตะบ้าก็เต็นนี่พี่มะย่าไม่ผิดหรอกอ้าวกูก็เลยอยู่ๆๆเมียๆๆไปอ่ะบ่ไม่อยู่เองกูตัวอันนี้ชื่อเลยกูอยากจะสไนท์ตัวมามั้ยสุมามาก็เลยอยู่ๆๆเหมี่ยวไปอ่ะตูเล่นเล่นเล่นทักขึ้นตองแล้วกูซัพพอร์ตลงดิตูละตะคุกๆมิงลาซองตัดไทม์เนี่ยสุดแล้วก้าวเนี่ยอยู่ๆๆตัวอติเนี่ยเหมี่ยวไปอ่ะเคดิชั่นก็ปูๆเว้ยดีเดียวก็แล้วตูตะเกลือจินน่ะว่ะกูก็เลยวันน่ะอ่ะเว้ยอยู่ป่ะเนาะอยู่แล้วอยู่ชื่อตรงนี้คุณน่ะกูก็ไม่จ๋าไม่จ๋าไม่อยู่กูด่าบ่หลุดท่าได้ไม่ถูกสะบินนี่ชื่อเนี่ยมันตะเกลือไม่ใช่หรอกလာမမောတနည်းပဲกว่าဟုတ်ပါဆို46 46ပေါ့46ပေါ့ဒီနည်းပေါ့နည်းနည်းกว่าပေါ့တနည်းဆို46 46ထဲရောက်46မှာစွန်တဲ့တငယ်ချင်းပေါ့မဟုတ်ဘယ်စွန်တာမဟုတ်ဘူးစွန်တာတအားစွန်တာစွန်တာရမ်းစွန်တာအားစွန်တာဒါတော့ဘယ်လိုပြောမလဲ official ပေါ့နော် official ဘယ်လိုပြောအိုးပွဲကိုခံယူသွားတာတက်လို့လူပြိုကြီးလောက်လာအခုတော့ဒင်းအိုသွားပြီဟုတ်တယ်ဟုတ်တယ်ကိုယ်တိုင်လည်းစီနီယာဖြစ်သွားပြီဆိုတော့လည်းပြောပြပါမလို့လေးနီးမေးလမ်းပြလေးလွတ်သွားမယ်အမှန်တကယ်မလို့အခုအိမ်အောင်ကြာစောတာပေါ့နော်စောရဲဆိုပေမဲ့သူကအမြင်နဲ့အခုနဲ့နေနေတာပေါ့ဒါပေမဲ့သူ့ရဲ့တပိုင်းဝါရင်အခုထက်တာအဲ့အဲ့ဒီကိစ္စမှာသူက perfect ဖြစ်တယ်ဘာမှသင်ပေးစရာအောင်မလိုတာမလိုအောင်ကျွမ်းနေတာပေါ့နော်သူ UP ရဲ့အချိန်မှာတော့သူကဆရာဖြစ်သွားတယ်အဲ့ဒါစိတ်ချရတယ်သူတို့ကယူပြီးအောင်မှာကိုယ်လာပြီးအောင်မှာစနိုက်ကြော်ရင်လာဟိုနန်းဒီနန်းဆိတ်ချပါတယ်ပူပူကလည်းဟိုလေအသက်ငယ်ပဲမဲကျွေးဖြစ်တယ်ညီမလေးကလေညီမလေးကရင့်ချက်တယ်အဲ့တော့သူကောင်းကောင်းထိန်းချုပ်နိုင်မယ်လို့ထင်ပါတယ်မထိန်းချုပ်နိုင်ရင်နောက်ကွယ်အမြောက်ပေးရမှာပဲထိန်းချုပ်အောင်လို့